皆さん、こんにちは。アロマミグラは、大鳥日本語学校からようこそ。大鳥ジャニーズラングスクールへ上手あれ。はい、今日は第7課の文法ですね。ဒီနေ့ကတော့ lesson 7လေးရဲ့ grammar လေးကိုတော့မှဖြစ်ပါတယ်။はい、みんなの日本語မှာပါတယ်။第7課ရဲ့練習1ですね。練習1ပဲဖြစ်ပါတယ်။じゃあ皆さん、始めましょうね。上来讲哦。第7課文法1番1。私はバディアワリワイメ。私は走ってデリワイメ。ご飯をウリワイメ。食べますされる。ဟုတ်ပြီ。私は走ってဒီデリやအင်္ဂလိပ်စာမှာဆိုရင် by အားဖြင့်ဆိုတဲ့အဓိပ္ပာယ်ね。by car, by bicycle နော်အဲ့မျိုးလေးတွေသုံးတဲ့နေရာမှာသုံးတဲ့ဟာလေးပါအားဖြင့်အဲ့တော့အသုံးချခံပစ္စည်းတွေအဲ့တော့私はဆိုကျွန်တော်ဒီ走တယ်走ဆိုတာတူကိုပြောတာနော် chopstick ကိုပြောတာတူဖြင့်နော်ခေါဟန်ကိုထမင်းကိုထားပဲမှစားပါလေတဲ့ကျွန်တော်တူဖြင့်ထမင်းကိုစားတယ်အဲ့တော့တူကအသုံးချခံပစ္စည်းဖြစ်သွားတယ်လေဘာနဲ့စားမှလဲထမင်းကိုတူနဲ့စားမှာအဲ့တော့အသုံးချခံပစ္စည်းတဲ့နောက်ကပါတီကယ်တဲ့လေးကိုသုံးပါမယ်ရှာမယ်နော်はいじゃあ次ဆက်ကြည့်အောင်私はスポンとドリをဝိုင်းမယ်スポンとフォークでご飯を食べますကျွန်တော် spawn ဆိုတာဇွန်တို့ဆိုတော့နှင့် fork တဲ့ဆိုတော့ fork ခင်းနဲ့ခေါဟန်ကိုထားပါမယ်ထမင်းကိုစားပါတယ်ဇွန်ခင်းနဲ့ထမင်းစားတယ်ဆိုတဲ့အဓိပ္ပာယ်နော်じゃあ次私はナイフとドリをဝိုင်းမယ် fork でご飯を食べますကျွန်တော် knife ဆိုတာဓာတ်ကိုပြောတာ European စားတဲ့ဟာတွေဆိုရင်ဓာတ်ရဲ့ခင်းရဲ့ပဲသုံးကြတာများတယ်ねရမယ်နော်はいじゃあ次မိကိုလေးမေးမယ်အဲ့တော့သင်ဘာဖြင့်ထမင်းကိုစားသလဲလို့ဆိုရင်အနာတာဝပါတီကဝလေးဝိုင်းမယ်နန်တဲ့နန်းလေးကိုမြင်တာပါမယ်နန်တဲ့ဂေါဟန်ကိုထားပဲမတ်ကမိကိုဖြစ်တဲ့အတွက်ကြောင့်နောက်ဆုံးမှာခါလေးပါမယ်ရမယ်နော်အဲ့တော့ကိုကတခုခုဘာဖြင့်ညာဖြင့်ဆိုအသုံးချခံပစ္စည်းရဲ့နောက်မှာပါတီကတဲ့လေးကိုသုံးရမယ်ဆိုတာလေးသင်ပေးတာဖြစ်ပါတယ်ရမယ်နော်ဟိုက်じゃあ次ねじゃあ2番လေးက私はပါတီကဝလေးဝိုင်းမယ်日本語でデリワイメレポートをウォリワイメ書きますရေးတယ်တဲ့ဟုတ်ပြီ私はကျွန်တော်ဒီ日本語でဒီမှာလည်းတူတူပဲဆွဆွားဟာလို့ပဲ by English by Chinese by Japanese ဆိုတဲ့အဓိပ္ပာယ်မျိုးပဲသုံးလိုက်တာဟုတ်ပြီနော်အခုတော့အဲ့တော့ဂျပန်ဘာသာစကားကိုအသုံးပြုပြီးတော့ဘာနဲ့ရေးမှာလဲ report ဘာကိုရေးမှာလဲ report ကို書きます report ရေးတယ်တဲ့ report ကိုဘာသာစကားနဲ့ရေးမှာလဲဂျပန်ဘာသာစကားကိုအသုံးပြုပြီးတော့ရေးမှာအဲ့တော့အသုံးချခံပစ္စည်းကဘာလဲနီခုံကဂျပန်ဘာသာစကားရမယ်နော်ဟိုက်じゃအဲ့တော့သူ့နောက်မှာပါတကယ်တဲ့တွေကိုလိုက်ပါတယ်ဆက်ကြည့်အောင်私は英語で report を書きますကျွန်တော်အင်္ဂလိပ်ဘာသာစကားဖြင့် report ကိုရေးတယ်私は中国語で report を書きますကျွန်တော်တရုတ်ဘာသာစကားဖြင့် report ကိုရေးပါတယ်တဲ့ရမယ်နော်အဲ့တော့ကိုကဘာဖြင့်ညာဖြင့်အဲ့တော့ဒီညမှာဘာသာစကားတွေမဟုတ်ဘူးဘောရူပန်တဲ့ report ကို書きますဒါမှမဟုတ်ပါဆိုကွန်တဲ့ report ကို書きますကြိုက်တာသုံးလို့ရတယ်ဒီကြားထဲကဟာလေးတွေကရမယ်နော်ဟိုက်じゃあဆိုရင်3番ね3番ありがとうはပါတီကဝလေးဝိုင်းမယ်英語でデリဝိုင်းမယ် thank you does တဲ့ဟုတ်ပြီありがとうはဆိုတာဒါလေးကတော့လွယ်တယ်ありがとうဆိုတာကတော့တဲ့英語တဲ့အင်္ဂလိပ်ဘာသာစကားဖြင့်နော်ဒီမှာလည်းအတူတူပဲအင်္ဂလိပ်ဘာသာစကားဖြင့် by English ဆိုတဲ့အဓိပ္ပာယ်သုံးတာရမယ်နော်အင်္ဂလိပ်ဘာသာစကားဖြင့်ဘာကြီးလဲ thank you does thank you ဖြစ်ပါတယ်တဲ့ရမယ်နော်အဲ့じゃあ次ဆက်ကြည့်အောင်ありがとうはスペイン語で gracias ですဟုတ်ပြီနော်ありがとうဆိုတာစပိန်ဘာသာစကားနဲ့ gracias လို့တန်ထွက်ပါတယ်တဲ့ရမယ်နော်はいじゃあ次ありがとうは中国語で谢谢ですありがとうဆိုတာတရုတ်ဘာသာစကားနဲ့谢谢လို့ပြောတာဖြစ်ပါတယ်တဲ့အဲ့တော့ဘာဘာသာစကားနဲ့ဆိုရင်ဘာလဲလို့မိကုံးမေးချင်တယ်ဆိုရင်ありがとうはထိုင်းကိုတိုက်နဲ့တိုက်ကိုတဲ့နန်တက်စကမိကုံးပြတဲ့ကြောင့်တော့ဆိုမှခါလေးနဲ့ဆိုမယ်ဘာလဲလို့မိလိုက်ပြနန်လေးနဲ့မိတယ်ありがとうはတိုက်ကိုတဲ့နန်တက်စကありがとうဆိုတာတိုက်ဘာသာစကားထိုင်းဘာသာစကားနဲ့ဆိုရင်ဘာလို့ခေါ်လဲわかりますかရမယ်နော်はいありがとうはမြန်မာ語で何ですかကျေးဇူးတင်ပါတယ်ရမယ်နော်はいじゃあね4番に行きましょうね4番လေးကိုတောင်းလိုက်ကြရအောင်私はပါတီကဝလေးဝိုင်းမယ်စာသုံးဆန်နီလေးကိုဝိုင်းမယ်ချောကိုလက်တိုဝိုလေးဝိုင်းမယ်အာဂဲမတ်မြင်တာမယ်အဲ့ဒါဒီညမှာအာဂဲမတ်ကိုမြင်တာထားတယ်ဟုတ်ပြီဒီနောက်က verb လေးကိုကြည့်ပြီးတော့စစေးတော့ခွဲရမှာ
ဘာလေးကိုခွဲမှာလဲဒီ particle ni လေးကိုခွဲမှာဖြစ်ပါတယ်အဲ့တော့ကြည့်အောင်ဝါတာရှိဝါဆိုတော့ကျွန်တော်ဒီစာတိုးဆန် ni အဲ့ဒီ ni လေးကစီတို့ထန်တို့ထူဆိုတဲ့အဓိပ္ပာယ်မြန်မာလိုဆိုရင်စီတို့ထန်တို့ဆိုတဲ့အဓိပ္ပာယ်ဟုတ်ပြီနော်မြန်မာလိုလေးဒီမှာရေးပြလိုက်တယ်နော်โอเคအဲ့တော့ဝါတာရှိဝါကျွန်တော်ဒီစာတိုးဆန်စီတို့ချောကလက်တို့ကိုချောကလက်ကိုအာဂဲမတ်ပေးပါတယ်အာဂဲမတ်ပေးတယ်ဆိုတာဖြစ်တဲ့အတွက်ကြောင့်ဒီနေရာမှာ particle ni လေးကိုစီတို့ဆိုပြီးဘာသာပြန်လိုက်တာရမယ်နော်はいじゃあ次ဆက်ကြည့်အောင်私は友達にチョコレートをあげますကျွန်တော်တငယ်ချင်းကိုチョコレートပေးတယ်じゃあ次私は彼にチョコレートをあげますကျွန်တော်တငယ်ချင်းစီတို့チョコレートကိုပေးတယ်တငယ်ချင်းကိုစီလျောဘာသာပြန်လိုက်တော့ဆန်းစစ်တော့ဒီမှာကိုဆိုပြီးပြောလိုက်တာဒါပေမဲ့တကယ်ချင်းစီတို့ဆိုတာသိရမယ်နော်ကိုစီကနေသူများပေးတဲ့ဟာမျိုးပြောကြတာရမယ်နော်ဟိုက်ကြာအဲ့တော့သင်ဘသူ့ကိုပေးလဲဆိုရင်စာတိုးဆန်တမိုတာချိခတဲ့လူလေးကြီးဖြစ်နေတဲ့အတွက်ကြောင့်မေကုန်းလေးမေးကြည့်အောင်အနာတာဝပါတီကဝလေးဝိုင်းမယ်ဓားတယ်နီဘသူ့ကိုဆိုတော့ဓားတယ်နီချောကလက်တို့အာဂဲမတ်ကမေကုန်းဖြစ်တဲ့ကြောင့်နောက်ဆုံးမှာခါလေးနဲ့ဆုံးမယ်အဲ့တော့သင်ဘသူ့ကိုချောကလက်ပေးလေရမယ်နော်ဟိုက်ကြာစကင်းနဲ့ကောပန်လေးကိုကြည့်အောင်ရုံးပန်နော်အာဂဲမတ်ကိုမြင်တာထားရနော်โอเคကောပန်လေးစကြည့်အောင်ဝါတာရှိဝပါတီကဝလေးဝိုင်းမယ်ဝတ်တိုဆန်နီဒီမှာလည်းနီပြီးပဲဝိုင်းမယ်ဟိုးဝို့ဟိုလေးဝိုင်းမယ်မိုရိုင်းမတ်စတာမြင်တာမယ်လေမိုရိုင်းမတ်စတာဖြစ်တဲ့အတွက်ကြောင့်ဒီနေရာပါတီကနီလေးဟာစီမထန်မဆိုတဲ့အဓိပ္ပာယ်ဖြစ်သွားပါတယ်ဟုတ်ပြီနော်မိုရိုင်းမတ်စတာအဓိပ္ပာယ်ပါလဲလက်ခံရရှိတာလက်ခံရရှိတယ်ဆိုရင်စီမထန်မဆိုတဲ့အဓိပ္ပာယ်ပါအဲ့တော့ဘာသာပြန်ကြည့်မယ်ဝတာရှိဝဝတ်တိုဆန်နီဆိုတော့ကျွန်တော်ဝတ်တိုဆန်စီမဟိုးမိုရိုင်းမတ်စတာစာအုပ်ကိုလက်ခံရရှိခဲ့ပါတယ်ရမနော်အဲ့တော့အဓိကအရေးကြီးတာနောက်က verb ကိုကြည့်ပြီးတော့အရှိရဟာလေးကိုဘာသာပြန်ရမှာဖြစ်ပါတယ်じゃあ次ね私は先生に本をもらいましたကျွန်တော်ဆရာစီမှာစာအုပ်ကိုလက်ခံရရှိခဲ့တယ်私は会社の人တော့လေးဝိုင်းမယ်ね会社の人に本をもらいましたကျွန်တော်ကုမ္ပဏီကလူစီကနေစာအုပ်ကိုလက်ခံရရှိခဲ့တယ်ရမနော်သူလည်းတူတူပဲဝတ်တိုဆန်ဆန်စီခိုင်းရှာနော်ဟီတိုအဲ့တော့လူလေးကြီးပဲအဲ့တော့ဘသူစီကနေလို့ပြောမယ်ဆိုရင်အနာတာဝပါတီကယ်ဝလေးဝိုင်းမယ်ဓားတယ်နီဟူဆိုတော့ဓားတယ်လေးမြင်တာမယ်ဓားတယ်နီဟိုးဝမိုရိုင်းမတ်စတာကမိကိုဖြစ်တဲ့အတွက်ကြောင့်ခါလေးနောက်ဆုံးမှာပါမယ်ရမနော်အနာတာဝဓားတယ်နီဟိုးမိုရိုင်းမတ်စတာကတင်ဘသူစီကနေပြီးတော့စာအုပ်ကိုလက်ခံရရှိခဲ့ပါတယ်လေမကိုင်းမတ်ကရမယ်နော်အဲ့တော့ဒီ agamas moraimas ကိုကြည့်ပြီးတော့ဒီ particle ni လေးကိုပြောင်းရမှာဖြစ်ပါတယ်ဒီနေရာမှာခွင်းစာကောပိတ်နဲ့ particle ni ကိုခါရလို့လည်းသုံးလို့ရပါတယ်မှတ်ထားပေးပါအဲ့ဒါလေးကကြတော့ဘွန်ခဲ ribbon ကြတော့မှာပါတာဖြစ်တဲ့အတွက်ကြောင့်ねဘွန်ခဲ sentence structure တွေကြမှာ lesson အစရဲ့စာမျက်နှာလေးမှာပါတာဖြစ်တဲ့အတွက်ကြောင့်ဒီမှာလေးကစမ်းစီရတခါရှင်းပြပေးနိုင်မယ်ဒီနေရာမှာဝတာရှိဝဝတ်တိုဆန်ခါရလို့သုံးလို့ရတယ်နော်ဝတ်တိုဆန်ခါရဟိုဘရိုင်းမတ်စတာအဲ့တော့ ni 33ခါရ33ကြိုက်တာသုံးလို့ရပါတယ်ကောလန်နေရာမှာ ni အပေါက်ကလေးတစ်ပေါက်ပဲဆိုရင်တော့ particle ni ကိုထည့်မယ်ဒီလို sentence နေရာမှာ6တော့ပါတယ်ねဒီလို sentence နေရာမှာအပေါက်ကလေးတစ်ခုဖြစ်နေတယ်ဆိုတော့ခါရလေးကိုထည့်ရပါမယ် particle speak ခိုင်းတဲ့ခါကြရင်ညမယ်နော်ဟိုက်じゃあ次ね6番မို့မြင်တာပါမယ်ဒီမို့做我လေးဝိုင်းမယ်โอคရီမတ်စတာကโอคရီမတ်စတာလေးမြင်တာမယ်မိကုန်းဖြစ်တဲ့အကြောင်းခါလေးကိုသုံးထားတယ်မိုးနဲ့တွဲရင်နောက်ကဒီမှာ past tense လေးဖြစ်ရပါမယ်မိုးဆိုရင်နောက်က verb က past tense ဖြစ်ရမှာဘာလို့ပြီးပြီလားလို့မိကုန်းမေးတာဖြစ်တဲ့အတွက်ကြောင့်ပါအဲ့တော့မို့ဟုတ်ပြီဘာသာပြန်လို့မရသေးဘူးဆက်ကြည့်မယ်ဒီမို့做ကုန်ပစ္စည်းတွေကိုโอคရီမတ်စတာကပို့ပြီးနော်ပို့ပြီးဆိုတဲ့အဓိပ္ပာယ်အဲ့တော့မို့ဒီမို့ဆိုโอคရီမတ်စတာကပစ္စည်းတွေကိုပို့ပြီးသွားပြီလားလို့မေးလိုက်တာပို့ပြီးပြီလားဆိုတဲ့အဓိပ္ပာယ်ရမယ်နော်အဲ့ကြစကီဆက်ကြည့်အောင်မို့大阪城へအဲ့လေးဝိုင်းမယ်大阪城へ行きましたကအဲ့တော့大阪ရဲတိုက်ကိုသွားပြီးပြီလားဆိုတဲ့အဓိပ္ပာယ်ရမယ်နော်မို့ present တို့ဟိုလေးဝိုင်းမယ်買いましたကအဲ့တော့ present လက်စာကိုဝယ်ပြီးသွားပြီလားလို့မေးလိုက်တာအဲ့တော့ okay မို့ master ကလည်းမေးတဲ့ခါကျရင်ပြန်ဖြေတဲ့ခါကျရင်ဟုတ်တယ်လုပ်ပြီးပြီဝယ်ပြီးပြီသွားပြီးပြီလာပြီးပြီလို့သုံးချင်တယ်ဆိုရင် hi မိုးလေးကိုပြန်ထည့်ပါမယ်မိုးလေးကိုမြင်တာမယ်မို့ okuri master တွေ့လားမို့ဒီမို့ဆို okuri master ကပစ္စည်းကိုပို့ပြီးသွားပြီလားဆိုတော့ပို့ပြီးပြီဆိုရင် hi မို့ okuri master ပဲရမယ်နော်
もう大阪城へ行きましたが大阪ရဲတိုက်ကိုသွားပြီးပြီလားလို့မေးခွန်းမေးတဲ့အခါကျတော့はいもう行きましたလို့ပြန်ဖြေထားတယ်။ရမယ်နော်။はい次もうプレゼントを買いましたがလက်ဆောင်ပစ္စည်းဝယ်ပြီးသွားပြီလားလို့မေးတဲ့အခါကျတော့はいもう買いましたဆိုဒီမိုးလေးကိုပြန်ထည့်ပြီးသုံးရပါမယ်။အဲ့ဒါလေးမမေ့ခဲ့ပါနဲ့။ရမယ်နော်။ Okay အကဲကိုကမလောက်ရသေးဘူး။ तू ကလောက်ပြီးပြီလားလို့တခုခုမေးတဲ့အခါကျကိုကမလောက်ရသေးဘူးဆိုရင်いいえまだですလို့ဖြေလိုက်အောင်ပါပဲいいえまだですဟင်းမလောက်ရသေးဘူးရမလားရမယ်နော်ဟိုက်じゃあဆိုရင်ဒီဟာလေးကိုဒီမှာပဲအဆုံးသတ်လိုက်ပါမယ်じゃ今日はここまでですねはいお疲れ様でしたအဲ့တော့နားမလည်တဲ့ပိုင်းနေရှိရင်ဒီဗီဒီယိုရဲ့ comment box လေးမှာရေးထားပေးပါじゃあね皆さんまた会いましょうねバイバイ